ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်အက်တစ် news channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးချင်တာကတော့စစ်တပ်က NLD ပါတီဖြုတ်ခွဲရေးလှုပ်ဆောင်နေပြီးပါတီဝင်တချို့ကိုတောင်းဆန်းစုကြည်နဲ့တွေ့ဆုံစေက2023ရွေးကောက်ပွဲကိစ္စနဲ့ NLD ရှုံးချုပ်ပြန်ဖွင့်ခွင့်ပြုရေးတင်ပြခိုင်းတင်ပြချက်တွေကိုတောင်းဆန်းစုကြည်လက်မခံဆိုတဲ့တဲ့ပေါင်းမျိုးနဲ့တရဖီရွာမှမတ်တင်နူဆိုတဲ့အမျိုးသမီးကိုစစ်တပ်ကဖမ်းဆီးပြီးမရင်းချင်းတပ်ဖြတ်စစ်တပ်ရွာကပြည်သူနှစ်ဦးကိုလည်းစစ်တပ်ကနေတပ်ဖြတ်ဆိုတဲ့တဲ့တဆွင်တော့ဒီနေ့တက်ဆက်ပေးမဲ့တရင်ချောင်းရာလေးကိုစတင်လိုက်ရအောင်စစ်ကောင်စီက NLD ပါတီဖြုတ်ခွဲရှိရွေချက်ရှိရှိလှုပ်ဆောင်လာပြီးတော့နေပြည်တော်အကျဉ်းထောင်တွင်မတရားဖမ်းဆီးချုပ်နှောင်ခံထားရတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကို NLD ပါတီဝင်တချို့ကိုတရားတွေ့ဆုံက2023ရွေးကောက်ပွဲကိစ္စ NLD ပါတီရုံးချုပ်ပြန်လည်ဖွင့်လှစ်ရေးတွေကိုလည်းတင်ပြခိုင်းချောင်းသိရပါဗျ။တို့ရတွင်ဒေါက်ဆန်းစုကြည်ကစစ်တပ်အစီအစဉ်နဲ့လာရောက်တွေ့ဆုံရှာ NLD ပါတီဝင်တချို့တင်ပြချက်တွေကိုလက်မခံလို့သိရပါဗျ။အခုပြည်တွင်းမှာကစစ်ကောင်စီနဲ့ဆက်ဆံရေးလမ်းကြောင်းရှိနေတဲ့အမဟောင်းတချို့နဲ့ပါတီဝင်တချို့ကစစ်ကောင်စီရဲ့စီစဉ်ပေးမှုစစ်တပ်ရဲ့သတင်းစကားတွေကိုအန်တီဒေါက်ဆန်းစုကြည်စီကိုသွားပို့တယ်။သူကိုကြိုတင်အသိမပေးဘဲအကျဉ်းထောင်ထဲကထုတ်ပြီးတော့ဒီလိုတွေ့ခိုင်းတာ2023ရွေးကောက်ပွဲကိစ္စနဲ့ NLD ပါတီုံချုပ်ပြန်ဖွင့်ခွင့်တွေတောင်းတာအဲ့ဒီသွားတွေ့ရတဲ့သူတွေကလည်းနာမည်လည်းသိပါတယ်။အန်တီကတီသူတွေနဲ့သဘောထားရဲရှိရလို့ပြန်သိရတယ်။ဒီလိုပြောလာတွေကိုသူလက်မခံဘူးလို့သတင်းဌာနသတင်းရှင်းမြစ်ကပြောပါတယ်။အကြံဖက်စစ်ကောင်စီက2023ရွေးကောက်ပွဲမှာ NLD ပါတီသို့မဟုတ် NLD ပါတီခွဲထွက်မဲ့သူတွေဝင်ပြန်စေဖို့ကြိုးပမ်းနေပြီးတော့၎င်းတို့လို့ဆောင်မဲ့ရွေးကောက်ပွဲကိုနိုင်ငံတကာအသိမှတ်ပြုမှုပြည်သူတွေမဲထွက်ပေးဖို့အတွက်နီလမျိုးစုံအသုံးပြုလာတဲ့သဘောရှိတယ်လို့ပြည်နယ်လှုပ်တော်ကိုယ်စားလှယ်တဦးကပြောပါရယ်။မြင်ရတာကတော့စစ်ကောင်စီက2008ဖွဲ့စည်းပုံအောက်ကို NLD ပါတီကိုပြန်ပြီးဆွဲသွင်းဖို့လုပ်နေတာအခုဆိုရင်အရင်က2010-2012ကာလလိုမျိုးပြန်သွားကြတာအခုစစ်တပ်ကလူတွေလူငယ်တွေပြည်သူတွေကိုအများကြီးတတ်ထားပြီးပြီစကိုင်းတိုင်းမှာလဲရွာတွေကမိရှုခံရလို့ကုန်ပြီပြည်သူတွေစစ်တပ်ကိုနှာသွားကြပြီအခြေအနေတွေရ2010-2012ကာလလည်းမဟုတ်တော့ဘူးမင်းအောင်လိုင်းကတန်းရွှေလိုလမ်းဟောင်းပြန်လျှောက်တာဖြစ်နိုင်တယ်လို့သူထွက်ပေါက်အတွက်ကိုလည်းနိုင်ငံရေးတချက်မှုတွေကိုလုပ်ဖို့ဒီလိုမျိုးခြေလှမ်းတာလည်းဖြစ်နိုင်တယ်လက်ရှိအခြေအနေတွေကတော့ဒေါက်ဆန်းစုကြည်သဘောထားကိုသွားပြီးတော့တီးခေါက်နေရတဲ့နဲ့သေးကြတာကတော့စစ်တပ်ကနေပေပေါင်းစုံမှာအချက်တဲနဲ့ရင်ဆိုင်နေရတယ်လို့ပြည်내အမတ်ကပြောပါရယ်သတင်းဌာနအနေနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုစစ်တပ်နဲ့ဆက်ဆံရှိဖွင့်ထားတဲ့ပါတီဝင်တချို့တရားတွေ့ဆုံတဲ့သတင်းနဲ့ပတ်သက်ပြီးတော့ NLD ပါတီရဲ့အတည်ပြုချက်ရအောင်နိုင်ခြင်းတော့မရှိပါဘူးရှင်။ဟုတ်ကဲ့ပါရှင်။ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးတာကြောင့်မလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတရှိပါရယ်။ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။